အရှင်ဖုရားလူတွေကနိဗ္ဗာန်ကိုရောက်နိုင်ပါသလားဖုရားတဲ့ယဟန်ဖြစ်စေလူဖြစ်စေနိဗ္ဗာန်ရောက်ကြောင်းတရားကိုကြည့်မယ်ဆိုရင်နိဗ္ဗာန်ရောက်နိုင်ပါတယ်ဖုရားရှင်လက်ထက်ကလူဝိကြောင်ဘဝနဲ့ယဟန်တာဖြစ်ပြီးနိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်၅ဦးရှိပါတယ်အဲ့ဒီပုဂ္ဂိုလ်၅ဦးကဘယ်သူတွေလဲဆိုရင်နံပါတ်၁ဥက္ကတိနတကြွယ်နံပါတ်၂အန္တတိအမတ်ကြီးနံပါတ်၃ဝိတတောကလူလင်နံပါတ်၄ဓာတုစီပရပိုက်နံပါတ်၅ခမဲတော်သုဒ္ဓရဏမင်းကြီးတို့ဖြစ်ပါတယ်ဖော်ပြပါပုဂ္ဂိုလ်၅ဦးသည်လူဝိကြောင်ဘဝနဲ့ယဟန်တာဖြစ်ပြီးနိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်၅ဦးဖြစ်ပါတယ်။ဒါကြောင့်လူတွေလည်းနိဗ္ဗာန်ရောက်ကြောင်းတရားကိုကြည့်မယ်ဆိုရင်နိဗ္ဗာန်ရောက်နိုင်တယ်လို့မှတ်သားထားရပါမယ်။လေးခါရှိပြီဖုံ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 ဖေရညာတိုင်းဖေရရှိခိုးပါတယ်။မိဘဆရာကိုလည်းရှိခိုးပါတယ်။ဘယ်လိုကုသိုလ်ရနိုင်ပါသလဲဖုံဖုံမင်ကြပါတဲ့။ဖေရရှိခိုးတဲ့အကျိုးက18မျိုးတောင်ရှိတာကြောင့်အချိန်မလောက်သေးအတွက်နောက်ရက်မှပဲအကျယ်တဝင့်တင်ပေးပါမယ်။အခုလောလောဆယ်တော့ဖုရားရှိခိုးတဲ့အကျိုးဟာ18မျိုးရှိတယ်လို့မှတ်သားထားပါမိဘဆရာကိုရှိခိုးတဲ့အကျိုးကတော့အနာကင်း၍အသက်ရှိခြင်းအစင်းလှခြင်းခွန်အားကြီးခြင်းဉာဏ်ပညာကြီးခြင်းဘုံတကောအနုဘောကြီးခြင်းဆိုတဲ့အကျိုးတရား၅မျိုးကိုရရှိပါတယ်အရှင်ဖုရားတပည့်တော်မေးလျှောက်ခွင့်ပြုပါအရှင်ဖုရားတပည့်တော်မိဘနှစ်ပါးကိုတပည့်တော်ပြုစုလှုပ်ကြွေးတာဘယ်လိုကုသိုလ်ရတာပါလဲအရှင်ဖုရားတဲ့မိဘလှုပ်ကြွေးတဲ့ပုဂ္ဂိုလ်တွေဟာသွားလီရမှာမျက်နှာမညှိုးငယ်ရခြင်းနတ်လူတို့ချစ်ခင်ခြင်းကတ်သုံးပါးကိုကြော်နှင်းနိုင်ခြင်းတာရဲဘီလူတို့မစားဝွန်ခြင်းရေမတော်တဆမှောက်၍မသေးဆုံးရခြင်းတောင်းတော်စုနှင့်ပြည့်စုံခြင်းပညာရှိတို့ချစ်ခင်ခြင်းကြံစီသမျှအောင်မြင်ခြင်းဂုံတရင်ကြော်စောခြင်းကြက်တီအမျိုးမျိုးနှင့်ပြည့်စုံခြင်းမျက်နှိပ်ပံသို့ရောက်ရခြင်းအနာမဲ၍အသက်ရှိခြင်းအန္တရာယ်အပေါင်းမှကင်းဝေးခြင်းဆိုတဲ့အကျိုးတရား7မျိုးကိုရရှိပါတယ်အရှင်ဖုရားတပည့်တော်တို့ဘက်မှာရှေးအယူတွေစွဲနေတယ်ဗျာဥပမာအလုံးလောက်ရာမှာနေကောင်းရရာစာကြည့်လို့ကြတယ်တပည့်တော်တို့ကရမကြည့်ပဲအားတလို့လှုပ်လှုပ်ကြတယ်တဲ့ရရာစာတွေပြတ္တရာတွေဆိုတာလူတွေတတ်မှတ်ထားတဲ့ပြည့်ညတ်တွေဖြစ်ပါတယ်အဲ့ဒီပြည့်ညတ်တွေဟာလူတွေကိုကောင်းကျိုးမပေးနိုင်တယ်လို့ဆိုကြိုလည်းမပေးနိုင်ပါဘူးလူတွေကိုကောင်းကျိုးဆိုကြိုပေးတာဟာလူတွေပြုလုပ်ထားတဲ့ကောင်းမှုမကောင်းမှုတွေကပဲပေးတာဖြစ်ပါတယ်ကောင်းတဲ့အလုပ်လုပ်တဲ့နေ့ဟာကောင်းတဲ့နေ့ဖြစ်ပြီးကောင်းတဲ့အကျိုးကိုခံစားရမှာဖြစ်ပါတယ်။မကောင်းတဲ့အလုပ်ကိုလုပ်တဲ့နေ့ဟာမကောင်းတဲ့နေ့ဖြစ်ပြီးမကောင်းတဲ့အကျိုးကိုခံစားရမှာဖြစ်ပါတယ်။ရရာစာတွေပြတ္တရာတွေနဲ့မဆိုင်ဘူးလို့မှတ်သားထားရပါမယ်။